အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကတော့ကျွန်တော်လှုပ်ပြီးသွားပြီပေါ့နော်လှုပ်ပြီးသွားပြီဆိုတော့ကျွန်တော်ဘူးတိဝယ်ထားတယ်ဒီနေ့ဘူးတိချက်မယ်ဘူးတိတစ်လုံးဘလောက်လဲဆိုတာလိုက်ကြည့်လိုက်ပါဦးခင်ဗျာမြန်မာငွေနဲ့ကျွန်တော်တွက်အောင်တော်မယ်ဒါကတော့ကျွန်တော်တို့ရဲ့မြို့အကြောင်းဖြစ်ပါတယ်ခင်ဗျာကျွန်တော်ဟိုဘူးတိရတဲ့ဘယ်မှာလဲဒီမီဘူးဒီမီရေကတတာလေးတစ်ချက်ရိုက်ပြပါဦးကျွန်တော်တို့ရဲ့ရေကတတာအများဆုံးဆိုတော့ဒီလိုမျိုးဖြစ်နေရပါတော့ပြီးတော့ငါဘူးတိရဘယ်မှာလဲဘူးတိရဟိုတထောင်းထဲမှာ86ဆိုတော့တထောင်းပဲထားပါအောင်เนาะဒီမှာကျွန်တော်လက်တထောင်းတော့ဒီလက်တထောင်းလက်တထောင်းတော့မရှိဘူးเนาะလက်တထောင်းတော့ဘူးတိနုလေးကိုကျွန်တော်တို့ဟိုတထောင်းဆိုတော့မြန်မာငွေဆိုလို့ရှိရင်2000လောက်ကြာမှာเนาะမြန်မာငွေ2000လောက်ကြာတဲ့ဘူးတိဖြစ်ပါတယ်ခင်ဗျာအာကဲဒါတော့တရားချေကမြန်မာဆိုင်ဝယ်တာပါဈေးနှုန်းတော့ကျွန်တော်မမှတ်ပြီးတော့ဘောเนาะ6000 9000လောက်တော့ရှိမှာထင်တယ်เนาะဒါဆိုတော့အဲ့ဆိုလို့ရှိရင်မြန်မာငွေ1000ကျော်လောက်တော့ရှိမှာတရားချေဒီတုံးနေเนาะဒီကောင်တော့2000လောက်ရှိမှာเนาะကဲအားဆိုလို့ရှိရင်ဒီနေ့ကြက်ဘူးချက်မယ်နောက်ပြီးလို့ရှိရင်တရက်ချက်တုပ်ကဲအားဆိုစမယ်ခင်ဗျာအခုကကျွန်တော်တို့ကဒီမှာအဆောင်မှာကျွန်တော်တို့ဟိုပါဗောနော်လူက6ယောက်ရှိရ6ယောက်မှာမှာ gas ကမီးဘူးက3ခုပဲရှိရ4ခုရှိရတစ်ခုကပြတ်နေတဲ့အတွက်ကြောင့်ဗောနော်ကျွန်တော်တို့နောက်ကျတဲ့အတွက်ကြောင့်မီးဘူးမရဘူးအဲ့တကြောင့်မို့ကျွန်တော်တို့လီးစရာစီအိုက်ပါအကုန်လုံးပြင်ဆင်ပြီးတော့လုပ်ပါမယ်ဒီမှာ main ကလေးတွေဗောဟိုဘောအိုးဗျာမင်းကလေးဒီမှာချက်နေတာအိုးမရသေးဘူးဗောနော်အဲ့တကြောင့်ကျွန်တော်လီးစရာတွေပါလောက်ပြီးတော့ပြင်ဆင်ထားလိုက်မယ်ချက်ဖို့နော်ဒါနနာเดี๋ยวตะอกงลงแทจะมากงลงมากงลงตะตะวะเย็นลีจิล่ะพี่ไม่อยู่ซ่าฮะเอ้พี่บูซิยาอยู่ซ่าบูซิเมียๆเลยเนี่ยแทล่ะบูซิอ่ะนุรอนุเลยฮะพี่งาก็ห่มได้จัตตาแทกูบูซิยาซ่าจนเราดีมาห่มတော့ยาวจ้าเลยสัวเลยနိုင်ငံသားမှာရောင်းနေရလူဖြစ်အိမ်နဲ့ခွဲနေရလူဖြစ်ပဲเนาะယောက်ျားလေးနေနေမင်းကလေးနေနေကိုချမ်းမကိုစားမှာဖြစ်တော့ကိုကငိုချာအဲ့တည်းကလက်ရရရောเนาะကောင်းတာမကောင်းတာဆိုရတော့ဟင်းဖြစ်သွားပါတော့စီစားจตตมิจตตนีสนวยมุยาวนิมุအဲ့ဒါထည့်လိုက်လို့ရှင်ရတာကောင်းသွားပါเนาะအဲ့တည်းကြောင့်မို့ဒီနေ့ကြက်ဘူးကိုရန်တမ်းပြီးချက်มาဖြစ်ပါတယ်ကျွန်တော်ဒီဟင်းနေရောက်တော့ကျွန်တော်ဒီဘူးတီးတို့ကျဲငါတီးတို့ဟလာကစွန်းရွက်တို့ရောက်တော့အာရှဆိုင်နေမှာရပါเนาะအရန်ဈေးကြီးတယ်ဒီကောင်ဆိုလို့ရှင်ကျွန်တော်စားမလို့ဟိုဘက်ဆောက်လိုက်ဒီဘက်ဆောက်လိုက်နေခုနကောက်လိုက်ဆောက်မှာဝယ်တာเนาะဈေးနှုန်းကြီးလိုက်ဟွာလောက်လိုက်နေပြီးတော့ဒီလိုကြီးချက်နည်းနည်းကြီးကြီးချက်เนาะပြီးရင်ရေးပျော်ပျော်ဟွာကြီးလားဘလဲချမ်းမနဲ့တူဘလဲချမ်းเออต้องจี้บ่เลยไอ้หลูมีบ่เนาะดีซาตอกเดียวတော့เกาหลีมาชาเกาหลีมาบาปอเลยဆိုတော့ကျွန်တော်မုံလာဥတို့မုံညင်းတို့ပေါ်တာဗောเนาะဒီလိုဘူးတီးတို့ចိုင်းငါတီးတို့ဟဟ ला အဲ့ကစွန်းရွက်တို့နန်းနန်းတို့ဟဟ ला ရှာเนาะအဲ့တော့ကြောင့်မလို့ဒါတွေစားခြင်းပတ်စံဒီမှာကျွန်တော်ပြောလာခများတယ်ဗောเนาะဒီຫາတွေဈေးနှုန်းဟဟ ला ဒါဟိုတနည်းငါဥပမာတွေ့ရသေးလား900ပဲရှိရဒီလောက်အလုံးဒီချက်တောင်ကြီးရဲ့အဲ့ပိတ်တခုမှလေးမြန်မာနိုင်ငံတင်ထားတဏင်းကုန်းစရာဝယ်လာလားမသိဒီမှာကျုံဒီဟာ2000တခါချက်ပဲဘူးတိရေးစိန်ထားလိုက်မကွာဒီဟာကျက်သားပေါ့နော်ကျက်သားကတော့ကျွန်တော်တို့ကဟိုပိတ်ရက်ဒီမှာဝယ်ပြီးတော့ရေခဲတက်တာမှာခဲထားပါပေါ့နော်ဟောကြည့်အောင်ခဲတော့တိတ်မပြေသေးဘူးကျွန်တော်တို့ကဒီဟာတော့တခါချက်တာငါတို့4ရက်လောက်တော့စားရတယ်နော်တိတ်ပြီးတော့ကျွန်တော်တို့အဲ့လိုအစားညနေကတစ်ထပ်ပဲစားရတာဆိုတော့လေအလောက်ကနေလက်ကင်းကျွေးတယ်မနက်စာကတော့မစားပြတာများရပါတော့မနက်စောကြီးစင်းရဆိုတော့အဲ့တော့ကြောင့်မို့ညနေစာတစ်ထပ်ပဲဆိုတော့ဒီဟာဆက်ထားလို့ရှိရင်ဒါ2ရက်ဆိုလို့ရှိရင်ဒါကျွန်တော်တို့ဟိုအားလောက်စားရတယ်3ရက်4ရက်လောက်စားရတယ်ပေါ့နော်အီးလိုက်တော့ကွာအခုကတော့ကျွန်တော်ဒီမှာစားဟင်းချုပ်မို့ရောင်နေမို့ဆလင်းမို့ပေါ့နော်နောက်ပြီးလို့ရှိရင်အသားမို့နောက်ပြီးဂျင်းမို့ထည့်ပြီးတော့နေပါမယ်ဂျင်းမို့ထည့်ပြီးနေတော့ဂျင်းကကျွန်တော်ဟိုမရှိလို့မို့အမုတ်ဂျင်းမို့ထည့်နေမယ်နေပြီးတော့စီတက်မယ်ပေါ့နော်ကျွတ်တုံဖြူကျွတ်တုံနေနဲ့စစ်တမယ်လက်ရတော့အခုကပူးတွဲပါเนาะကျွန်တော်နဲ့အရှိန်နဲ့နှစ်ယောက်ပူးတွဲလက်ရဖြစ်ပါတယ်ချက်ချက်ချက်ဟဲ့တကွအစီအစဉ်ဖြစ်ပါတယ်ခင်ဗျာအခုကကျွန်တော်ကြက်တော့နေထောင်းထားရတယ်ကျွန်တော်ကြက်တော့ပြီးထောင်းထားရတယ်ရောပြီးတော့မွေပါမယ်စီတက်တော့เนาะစီနည်းနည်းနဲ့ကျွန်တော်ဒီနေ့ရေလေးနဲ့စားမယ်ဘူးစီကိုချက်ဘူးကိုကဲကြက်ချင်တော့စီရှာရှာလေးနဲ့စားဟင်းချုပ်မုတ်လေးနဲ့စီလေးနဲ့ငရုတ်သီးမုတ်လေးနဲ့ပေါ့နော်ရှင်းရှင်းလေးပဲတုတ်ထားပါလေရှင်းဆက်လေးကိုကကျွန်တော်စက်တော့ပြူစက်တော့နေစီတိုက်ပြီးတော့လုံးလိုက်ပေါ့နော်ဆက်ကောင်းနေပါလားရားတာမလို့လာအောင်လို့မသိဘူးလားရှင်းချက်အေးဝေဝေဝေဘာလို့မွေလို့မရရှင်းချက်ဒီကောမှာခဏနဲ့နားတာကြပူးနဲ့ကျွန်တော်တရချင်တုံးနေဆိုငပိရေဂျိုနဲ့လိုက်တာပေါ့နော်အခုကကျွန်တော်ကငပိရေဂျိုက
ဝယ်ထားမှရှိတယ်ပေါ့ဒီမှာအထောင်း time ဘူးပေါ့နော်အထောင်းလုပ်တဲ့ဘူးကမှအဲ့ဒီကငါပြည်နေတဲ့စားကြည့်ကြည့်မယ်ကြိုကြည့်လိုက်မယ်ဒီကတော့ဟိုလိုကျွန်တော်မြင်ငါပြည်လို့ငါပြည်တယ်ပေါ့အဲ့လိုကလည်းစားကြည့်ကြည့်မယ်နော်တော့လုံးပြီးတော့ဒီကရေထည့်တာနော်ရေထည့်ပြီးတော့ကျွန်တော်ဘူးသီးထည့်မှာစက်သားလေးနဲ့နူးပြီးဆိုတော့ကျွန်တော်ဘူးသီးထည့်လိုက်ပါမယ်နော်ဘူးသီးထည့်မယ်ဒနနဆေဝဆေဝဒီနေ့အောင်ချက်ဘူးနဲ့ပိုက်ကောင်းစားမယ်ခင်ဗျာဘူးသီးကအချားလဲချားတယ်တိတ်လည်းမတွေ့တော့ဘောနော်ဒါပေမဲ့ဒီလိုမျိုးနောက်ပြီးဈေးကြည့်လို့မဝယ်ဘူးတခါလေးရောတွေ့လို့ရှင်ကဲရပြီနော်โอเคချက်ဘူးရေစမ်းလေးရပါပြီခင်ဗျာဘူးသီးကလည်းဟိုတက်တောင်းနေရလဲဒီလောက်တော့မှမပေါ်ဘူးနော်နည်းနည်းလေးဒီမှာကျုံဘာပါ့ကဲအဲ့ဆိုရင်တော့ဟင်းချက်သွားပြီပါခင်ဗျာကျွန်တော်သွားပြီးရသာရှိသွားစလိုက်တော့မယ်နော်သွားမယ်သွားမယ်ဘိုက်တွေစာနေပြီအခုဒါဆိုရင်တော့ချက်သွားပြီခင်ဗျာကျွန်တော်ဒီမှာကတည့်ချင်တော့ချက်ဘူးတို့စရာကျွန်တော်ဒီပဲပင်ပေါက်အကြီးတွေပေါ့နော်ဒီကပဲပင်ပေါက်အစိမ့်ညက်အဲ့ဥနေနဲ့တို့မယ်ငပိရေငပိရကောင်းမလားမသိဘူးငပိတွေဆိုတော့ဒီမှာပဲပြုတ်လက်ချံနဲ့ဒီကြံငါတည်းကကြံတာဝေစုခွဲလိုက်ပါတော့တယောက်တဝက် share လိုက်ပြီအမမကန်စီးအောင်ဆိုလို့လားကဲစားမယ်ခင်ဗျာကဲဒါဆိုရင်တော့စားပါခင်ဗျာထမင်းကတော့ကျွန်တော်ကိုရီးယားဆန်ဆိုတော့နည်းနည်းတော့စီးရပါတော့ထမင်းကခူးရကြအောင်နည်းနည်းလေးအောင်ဂျိုးဟာပြတယ်မပြည့်စမ်းစားကြည့်လေမင်းသူစားတဲ့ချစ်ညီလေးကအာနာဆေးပဲဆေးပဲဘူးတိဘလို့လဲဘူးရဒီရောက်တော့တော်တယ်ထဲပြန်အောင်ဟုတ်ပါဟုတ်ဒီနေကွက်တီပဲအာစားချင်တာဒါမျိုးလားချက်ဘူးနဲ့အဲ့ငပိနဲ့လိုက်တယ်ဆိုတာ तू ကဘူးသီးပြုတ်ငါ့ကိုတို့စားလို့မျိုးနေနော်အဲ့လိုမျိုးဆိုချက်ဘူးနဲ့လုံးဝလိုက်တဲချင်တုံလေးနဲ့ကျိုင်းငါးသီးကြော်လေးနဲ့ရှယ်ပဲကဲစားမယ်တဲ့ဘူးရီတော့မှတော့မပိသားလေးနဲ့စက်သားကနူးနေတာမဟုတ်ဘူးပူလိုက်ရောအရိုးနူးလေနော်ကြောက်ချောက်ကွက်တူပဲနော်ဟမ်ဟမ်ပီးလေးနဲ့တရားချင်တော့လေးနဲ့ဘူးသီးလေးနဲ့စက်သားလေးနဲ့လဲစားကြပါအောင်ခင်ဗျာလဲကျွန်တော်စားမယ်နော်ငါပြည့်တယ်ကောင်းတယ်စမ်းစားကြည့်စမ်းလို့ငါတို့နော်အာဟူလာလောပြီးဆိုကျွန်တော်ကဟိုပါပေါ့တခါပြိလက်စားနေဆိုပြီးတော့တခါလေးခင်းရင်ချက်ပြီးတော့မှစားတော့ပြီးမှရေချိုးတော့နော်နာခဏနာပြီးတော့မှအဲ့လိုမျိုးဒါဆယ်မျိုးစော်ရဲ့မလုပ်ပြီးရင်စတိုင်ဖြစ်ပါလေခင်ဗျာดูข้างห้องกูเรียกมาแป๊บนึงอ่ะดูเท่าดูแป๊บนึงอ่ะซี้ดิไอ้ก่อซ่าเจ็บไม่มากเลยဟိုတည်းကကြံငါးကြီးကြော်တယ်ကြံငါးကြီးကြော်တယ်လုံးဝမှတ်သာသာထဲစားအမေကကြိုက်ပြတ်မင်းကဒါစီးရောရစီဒီစားကျမအားစီးရငါရောစီးတယ်စားအဲ့စီးရမစားရလို့လုံးဝစားမစားရတော့နော်စားရစားရဒါပဲမမေဘူးရတာပြတ်နေစားတာဟုတ်ဟုတ်ဒီကနေ့ပြောစားလဲကောင်းတယ်ဒီကနေ့ကျွန်တော်ပူကြိုက်တွတ်တွလေးစား
ကောင်းလားကြောက်ပြုံသေးလေရှိရဗျာကြောက်ပြုံသေးရဘူးသေးရကြောက်ပြုံသေးရပါမကြအဲ့လိုဟမ်ကိုကဘူးသေးပဲစားကြောက်ပြုံကြောက်ပြုံသေးလေစိုးလို့မစိုးဒါမှကြောက်ပြုံသေးရအဲ့မှာမလက်ဘူးဗျာတိတ်ပါလေဒါမှဘူးသေးရအဲ့မှာတွေ့ရရှားရဗျာကြောက်ပြုံသေးရမကြခဏတွေ့ဒီဟာစောင်းတွင်းလည်းဖြစ်တော့ဗျာဟမ်အဲ့ဒါမတော်ရဘူးအားစားတယ်သွားအားစားတယ်သွားအားစားတယ်သွားလို့ရှိရင်ငါအဲ့တီးရွက်တားမှာအဲ့ရေကတရလာမှာကတ်တယ်ဟိုလေဒီဥစားပတ်ကြည့်နေတည်းကတော်တော်များများပါပဲတည်းကမာဒီစားသပ်လေးစားလဲစားကျင်နေပြီးဈေးရလဲတည်းကမာဟိုဒီနိုင်ငံအနေထားနဲ့ကွက်တည်ပါဒါမဲ့ဟိုကိုရီဟိုဟာနဲ့ကိုရီနိုင်ငံဈေးကိုပြန်တွေးလိုက်လို့ရှိရင်မစားကျင်တော့တည်းကမတန်တရားကြီးဆိုစိတ်ကြီးတယ်နော်ဒါမဲ့ကိုစားကျင်တာစားတော့ကောင်းပါကလေးစွာတော့တည်ကြည့်ရအောင်အဲတူတူလို့ဟာအခုဒီမှာချက်လိုက်တာဘာမှအောင်မပေါ်နော်ကောင်းဟောဦးနေသားအားဟိုငါပြည့်ထုတ်တင်ရလုံးဝမိုက်ပါနော်ရှယ်ဟိုဒီကောင်တော့သူကနည်းနည်းအချိုဘက်တော့ပါတယ်ဒါမဲ့ကွက်တီပါဟင်းနေမို့ထည့်စရာမလိုပါဘူးနော်ကြက်သားလည်းလုံးဝကွက်ပြတ်တော့ဦးဒီကနှူးတော့လေအားနှူးတော့ဒီနေ့ကဒီနေ့လည်းဘူးသီးဆိုက်ရမယ်။အရင်ကဘူးသီးကဒီလိုအခြေသီးဝယ်ဆိုက်တာလေ။မပေါ့ဘူး။ပြိုးအသေးနေဝယ်ဆိုက်သူတို့ကကြီးသီးရပါအခါကြီးလည်းပါလေနော်။ဘာမှမသိဘူး။နည်းနည်းခါရပါဘူးခါရ။အရေးပေါ်လေ။ကျတော့မှာသူကငါတို့အခုလိုထည့်တာအချို့တော့ဘူးသီးရဲ့အချို့ကနော်တွားပြီးတော့စိတ်နေရတာတူပဲရစားဘူးကောင်းတော့ကောင်းရောအခုတော့မှဒီမှာတွားတော့ကောင်းဘင်းဝိုက်ထည့်တာညာတတ်စကောင်းအဲ့ဒါကောင်းပါမရှိရှိရနဲ့ဖြစ်သွားပဲသူကဟမ်အော်ဘောဘောကကောင်းပြီဖိုင်လိုက်တင်အလေးအီအဲ့ဒါမျိုးပေါ်လာနေတယ်နော်ကောင်းတော့ဒီကပူစားပါသားတာမေးဤစားပါစားပါဒီမျိုးငါတိတ်ချဆိုက်အောင်မယ်စားပါပြီဒီပြည်ကနေကဟိုဘုံမှာနေကဘူသီးတော်တော်သေးလိုက်ရအောင်ပြည်ကနေကမိုးကြွာလေမိုးများလာပါလဲဖြစ်ရင်ဒီရည်လည်းတိတ်မဖြစ်ဘူးလေဟုတ်တယ်ပြည်ကနေကမိုးများလာမသိငါဘူသီးမဟုတ်တယ်မိုးတွေတာရွာပါသေးတာဘူးရယ်မဖြစ်ဘူးဘွားကြီးတော့ဆိုင်ခဲပဲပေါ့ဘယ်လိုမျိုးလဲဟောလူစားမမြင်နေရကွာအဲ့ဖြုံးမနေပါလေအဲ့ညာကွာဒီကြတ်တုံကောင်နေငပြောသည့်အခွန်အရေးတွေသူကတိတ်ချလောက်တာအဲ့တော့သူအဲ့အဲ့ပြဖြုံမနေပါရောတိတ်တန်တာလေတားတန်အောင်အဲ့ငါရောမဟုတ်တွေ့ရနေရမြေတူးပြီးဆွဲဆိုင်တော့
ยาที่มีเยอะที่สุดคือจะเข้าใส่เลยเอามาเลยครับดีกว่านี้ปูหลังกองใช่แล้วเนี่ยเต้ยังไม่ถึงเนี่ยใช่ป่ะนะ40เลยใช่ไหมอืมอะไรเต็มวะชิดอะไรของก็ผู้เสนอเจ้าเราวางเส้นดีตัวชัดไปว่าซาเลไปอยู่เลยเอาที่เราไปไปวางไหมซาลูกกองละกองเลยเชื่อไหมเนาะกองเลยว่ะไม่ใช่กองเอออาจารย์เชื่อตัวซาบีช่วยไปเอ็ดออกมาเจ้าเราพูดในหลังไหมเนาะอาจารย์เชื่อเราในมาเลยเจ้าเราไปตัวมันไปซามาซ้อมมีอาชีพอาเบจามีอาชีพอาเบกจ่าอยากชื่นใจเราเลยจิตุมีอะไรจะมาเลยเจ้าเราอยู่ที่ช่องไหนเลยเลย subscribe เราติดเลยเชื่อ subscribe เราไปกันจ้าไหมsubscribe เลยจนเราเปียวเลยเนาะจนเราเปียวปุ๋ยเลย follow เราติดเลยเชื่อ follow เราไปกันจ้าไหมอารมณ์ไหมจิตุมีอะไรจะมาเลยเฮ้ยนี่มาเปียสมหวังไหมเนาะจ้า